ဒီနေ့ကျွန်တော်ရဲ့ဗီဒီယိုမှာဆိုလို့ရှိရင်တော့လက်ရှိလူငယ်တွေရားထဲမှာလည်းရေပန်းစားနေတဲ့စီးပွားတစ်ခုဖြစ်တယ်လူကြီးတွေလည်းတော်တော်များများကြိုက်ကြတယ်ကိုရီးယားကရိုက်ကူးတင်ဆက်ပြီးတော့မှာကျွန်တော်တို့ Netflix ကနေဖြန့်ချိနေတဲ့စကွစ်ဂိမ်းဆိုတဲ့ဇာတ်လမ်းအကြောင်းပြောမှာဖြစ်ပါတယ်ဇာတ်လမ်းအကြောင်းဆိုမှဒီမူဗီကြောင်းပြောမှာမဟုတ်ဒီစီးပွားကြောင်းပြောမှာမဟုတ်ဘဲနဲ့ဂိမ်းမာယူတက်ကိုယူရပြီးတော့မှဒီနေ့ ကျွန်တော်တို့ဒါလက်ရှိ mobile phone တွေနဲ့ဆိုလို့ရှိရင် ตาดิไปแล้วอ๋อดาวไลท์กรีนไลท์โอเคอ่ะปุ๊ชเลยอ่ะอ๋อที่มาตัวบ้านน่ะอ่านี่มาตัวแค่ดิตัวได้ไปป่ะฮะก็บ่รู้อ่ะเนาะถ้ามันจะมาเช่นโดนอ่ะเดียวเลยฮะโดนบ่มีอ่ะอ่ะกုံช้อล่ะดิ Push lại đó còn đéo làm. Ha. Không phải nói cái gì sao là? Ha, xuống mà lại đấy. Thôi. อ่ะแต่ตะคาเพิ่มอีกไปมาแล้วจังเลยไล่ต้นไล่ต้นเลยอ่ะไล่ต้นเลยอ่ะโอเคอ่ะช่วยเสียอ่ะสนับถ้าตัวได้หาช่วยเสียเอาแล้วนี่ต้องจับ ถ้าหัวกะละเลยไม่เตยจ้ะบลูอีเดโอเคแกดิตะกะบาเกยเนี่ยโจเลยเสร็จอยู่อ่ะโกนักเกยเนาะออนไลน์แกอ่ะประมาณนึงแกบลูประมาณนึงแกนักเกยเนาะไหนวะ it's time to rest okay น้าแม่ฮ่าดีกองหัวเว้ยญาบัดจันฉะได้หาลงออกมาเว้ยเดี๋ยวมาติ้นภွေกันนี่สาลิบายได้ได้มั้ย hello Tiến app có xem bạn cho phá nó chạm mà lại chạm mà quá mới xì hả đâu cả là xa này thì có đây đấy và là I forgot to say you get baseball bat ha hobby quá cái mà là baseball bat ha thì mà baseball bat ha chả bị gì chả bị gì đâu quá ha mong mấy ngoài ชอบดูหน่อยบ้าเลยเนี่ยอ่ะหลุดซ้อมมาล่ะอ่ะเล้งไว้เล้งไว้อ่ามามาชอบว่ามาตุยด้านนี่เนี่ยไอ้ก่อช้ายกว่าอ่ะกูตะแช่ย้ายไล่ล่ะเต็มเลยเว้ยอะพอมาตุยด้านนี้ดูล่ะกูเต็มแล้วมั้ยหน้านี่มาขนาดบ้องนี่แล้ว อ้าวก็ไล่ย้ายกันเนี่ยพี่ก็ช้อแล้วอ่ะตุ้ยอ่ะเปลี่ยนตัดละตุ้ยอ่ะเนเนี่ยพี่อ้าวมาตุ้ยเป็นไงเนี่ยก็ตัดไอ้ก่อไอ้ก่อชอบพี่ไอ้ก่อตั้วใหญ่ตัวนี้หน้านี่ล่ะพี่
တစ်ချက်တော့ဝင်ရလာတယ်ထိသွားတော့မင်းလာပြီလာပြီပြေးပြေးကအတွင်းနေနေအော်ရိုက်ချလာပြီဟာအကုန်ရိုက်ကုန်ပြီဒီနားမှာဆွန်ကြီးလောင်းဝယ်ပဲလာရနေတာဟေးကိုကရုံးမှာအတွေ့တစားပဲကြာတော့ဟောခုံနေတာဟေးအာဟောရှောင်းဟောရှောင်းရှောင်းရှောင်းပြောမှာဟာဟာဒါတရားကုန်လဲခံရပြဿနာဘယ်လိုဟာဟောရှောင်းဟုတ်ပြီဟုတ်ပြီဟုတ်ပြီအားချဝိုင်းအမှားတိုင်းတွန်းချနေတယ်ဒုက္ခဘယ်လိုလဲဟာဟုတ်လိုက်လားဟာဆိုတော့ကျွန်တော်ဒီစာပါမှာဒီကောင်လေးဖိုင်တယ်အဲ့တော့ဒီကောင်လေးကိုကျွန်တော်မှတ်ထားပြီပါเนาะเนาะကျွန်တော်ထွက်လိုက်မယ်ဆော့လို့ကောင်းတယ်မြန်မာတဲ့ဘူးလည်းမသိဘူးဟုတ်တယ်ပါထွက်လိုက်ပါเนาะအော်ဒီပုံလေးနဲ့ Squid Game မှာ 89% ရှိတယ် 41.8k ရတော့ဒါလူကတော့ချိန်နေပါဘောเนาะဆိုတော့ဒီ Squid Game ဆိုတော့ဒီပုံလေးနဲ့ဂိမ်းရဆော့ရအဆင်ပြေနိုင်မယ်ဆိုတော့ဒီနေ့ပြောပြတဲ့ Squid Game ရဲ့ဒါဆော့ရတဲ့ပုံစံလေးတွေကိုလည်းသဘောကျမယ်လို့ထင်ပါတယ်။ပြီးတော့ကျွန်တော်အဲ့မှာဆိုလို့ရှိရင်လည်းဒါမြန်မာ player တွေတော်တော်များများလည်းတွေ့ရတယ်။ပြီးတော့လည်းဒီ game က develop ဖြစ်လာလို့ရှိရင်တော့ပို့ပို့ပြီးတော့ကောင်းလာမယ်လို့မျှော်လင့်ပါတယ်။အဲ့တော့အကြိုက်တွေ့ကြမယ်လို့လည်းထင်ပါတယ်။ကျွန်တော်တို့နောက်ထပ် video မှာပြန်တွေ့ကြမယ်။စီယိုကဒါအဖိုးကြီးနာမည်တင်လို့လား။အမေကမြင်သားတော့မဟုတ်ပါဘူးကွာ။အဖိုးကြီးနဲ့တူ